ီနေပြည်နယ်ဖားဆောင်မြို့နယ်အတွင်းစစ်ကောင်စီတရင်နှစ်ဖူးသာကြန့်ရှိနေပြီးတောင်လိုင်းဖူအောင်တပ်ဖွဲ့တွေအနေနဲ့ဖားဆောင်မြို့သိမ်းနိုင်မှုအတွက်စစ်ကောင်စီတပ်ဖွဲ့တွေကိုဝင်းရံဖိတ်ဆို့ထားတယ်လို့သိရပါတယ်။လက်ရှိမှာတောင်လိုင်းတပ်ဖွဲ့တွေဟာဖားဆောင်မြို့နယ်အတွင်းရှိစစ်ကောင်စီလက်အခံစခန်းတွေကာကင်းကုန်းတွေကိုသိမ်းပိုက်ထားနိုင်ပြီးစစ်ကောင်စီတရင်အနေနဲ့ခလိုက်ရ13တရင်နဲ့ခလိုက်ရ13ကတရင်နှစ်ဖူးသာကြန့်ရှိတော့တယ်လို့သိရပါတယ်။ကျွန်တော်တို့စူးစမ်းနေပါတယ်။ဖားဆောင်ရရှိရေးအတွက်မြို့သိမ်းတိုက်ပွဲဖြစ်တဲ့အတွက်ကျွန်တော်တို့တက်နိုင်သမျှစူးစမ်းနေတယ်။စစ်ကောင်စီဘက်ကအနေထားကတော့နေရင်စစ်ခုတွေကိုတောင်းနေတယ်။ကျွန်တော်တို့ drone နေနဲ့ရောမြေပြင်ကရောစီးရင်လုံချာမှုတွေကောင်းမွန်စွာဖော်ဆောင်နေတာတော့ရှိတယ်လို့ဖားဆောင် PDF တာဝန်ရှိသူတူက ERI Times ကိုပြောပါရယ်။စစ်ကောင်စီတပ်တွေဟာဖားဆောင် PDF နဲ့တော်လိုင်းတပောင်စုတွေရဲ့ဝိုင်းဝန်းပိတ်ဆို့ပြတ်တောက်ခံထားရမှုကြောင့်ပြေချောင်းကနေသာထောက်ပို့ပြုလုပ်နေရပြီးနိုဝင်ဘာ16ရက်နေ့ကလည်း၎င်းတို့ရဲ့တရင်နှင်းကိုထောက်ပို့ရဟရင်နဲ့ထောက်ပို့ပစ္စည်းတွေလာရောက်ချခဲ့တယ်လို့သိရပါဗျ။ဒါအပြင်စစ်ကောင်စီဟာဖားဆောင်မြို့နယ်အတွင်းရှိတော်လိုင်းတပ်ဖွဲ့တွေရှိတယ်လို့ယူဆရတဲ့နေရာတွေကိုပြီးခဲ့တဲ့နိုဝင်ဘာ15 16 18ရက်နေ့ထိ3ရက်ဆက်တိုက်ဒေချောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။လက်ရှိမှာဖားဆောင်မြို့နယ်အတွင်းထိတွေ့တိုက်ပွဲတွေဖြစ်ပွားခြင်းမရှိပေမဲ့လည်းစစ်ကောင်စီကဇက်တိုက်လေးချောင်းတိုက်ခိုက်မှုတွေပြုလုပ်နေပြီးပြီးခဲ့တဲ့နိုဝင်ဘာ17ရက်နေ့ကလည်းဖားဆောင်မြို့နယ်အတွင်းရှိနေရ9နေရာဝန်းကျင်ကိုလေးချောင်းတိုက်ခိုက်မှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့တယ်လို့သိရပါဗျ။